Mingla nyane ke ma shin American pi daung su myo raw Washington DC ya ni view Myanmar bai season ye 2018 January 26 ye data bidin ne nyane 6 nai khwan ne 9 nai thi season ne go line meter 16 ne 25 ro ga ni dai yai thol lwin pe ni ba bi shin chana all new ba di nyane na sian mae tadin ni de ma lo Russia ye song san ni ye athu song san sese mu go yaru ga phe sha bo tamra Donald Trump nyun cha ga le lo so le tadin ni ya maman kan chang tamra ga nyin san lai ba de မြန်မာစစ်တပ်ကိုရုရှားကချက်တက်လိုက်ရင်ရောင်းချမဲ့စစ်စင်ကိုပြန်လည်စဉ်းစားဖို့အမေရိကန်ကတိုက်တွန်းလိုက်ပါတယ်ဒီလိုထိတ်တန့်အောင်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုနန်းလောင်နဲ့တူညီညာပေးသွားမှာပါကောင်းပါပြီရှင်သတင်းတွေပြီးမှာတော့အများဥပဒေပခနဲ့ဖန်စီခံရတဲ့ဒေါက်တာအေးမောင်တို့ရဲ့နောက်ဆုံးအခြေအနေနဲ့တူနားဆင်ကြရမှာကညောင်းဆိုပြီးတော့ verify လို့ပြီးတာခုနှစ်ပတ်လောက်ချိန်ယူရတယ်ဆိုတာရှိပါတယ်အနည်းဆုံးဘင်္ဂလားဒေ့ရှ်ပြည်ဒုက္ခသည်တွေပြန်လာရင်းနဲ့ပတ်သက်ပြီးဒေါက်တာဝင်းမြတ်ကြီးပြောသွားတာပါပြည်စုံကိုသတင်းတွေပြီးမှနားဆင်ကြရပါမယ်ဒါပြင်တော့ဆန်းစုကြည်အိန္ဒိယခီးစဉ်ပေါ်အမြင့်သုံးသက်ချက်တွေကိုလည်းနားဆင်ကြဖို့ရှိပါတယ်ဒါတွေမတိုင်ခင်အခုရင်ဆုံးတော့နောက်ဆုံးရသတင်းတွေကိုကိုအောင်လွင်ဦးနဲ့နန်း
러시아의 수패무기고 성산이래 두 성산 스스이무고 야루가 패샤우 비결에 니테 토마토네 트랑가 뇽지하게 일루수리에 드리니야 만만간냐 디기니베 토마가 인산래바래 두 성산 스스이무 러바무라고 패샤우 주방게 일루수리에 드리니야 아뚜양나 피창 스스살라는게 다보스묘가 그바시와이니묘 플레웨마 야우니래 토마 트랑가 비어수래다바 ထူးဆောင်တဲ့စစ်ဆေးမှုကိုဖယ်ရှားဖို့ပြည်ကနေဇွန်လထဲမှာပဲသမရကညွှန်ကြားခဲ့ပေမဲ့အင်ဂျီရိုတိုင်မင်ငယ်ပုဂ္ဂိုလ်ကအလောက်ကထွက်မယ်ဆိုပြီးချင်းချောက်ခဲ့ကြကြောင်းလက်လျှော့ခဲ့ကြကြောင်းအမေရိကန်သတင်းစာရေးတွေဖြစ်ကြတဲ့ဝါရှင်တန်ပို့စ်နဲ့နယူးယောက်တိုင်းစ်တို့ကဖော်ပြခဲ့ကြတာဖြစ်ပါတယ်ထူးဆောင်တဲ့မှုမော်လာကတော့ပြည်ကနေအမေရိကန်သမရယူကော့ပွဲကာလအတွင်းသမရထွက
ကိုရိုးစီပွားပြိပကိစ္စတုံးခုရှိနေတယ်လို့တမန်ကယူဆတဲ့အတွက်အလုပ်ဖြစ်ဖို့တရားရုံးညှိနှိုင်းကိုညွှန်ကြားခဲ့ကြောင်းလည်းသတင်းစာတွေကဖော်ပြခဲ့ကြပါရယ်။ ထူးဆောင်စစ်ဆေးမှုမော်လာကိုအလုပ်ဖြစ်မဲ့သမိုင်းအမိန်ကိုတရားရေးဌာနထံအကြောင်းကြားဖို့အင်ပီရိုတိုင်မင်ငံပုဂ္ဂိုလ်ဒေါ်မကန်ကငင်းဆန်ခဲ့တယ်လို့လည်းသတင်းတွေကဖော်ပြခဲ့ကြတာပါ။ထူးဆောင်စစ်ဆေးမှုကိုသာယာရုကဖြုတ်လိုက်မယ်ဆိုရင်သမိုင်းအတွက်အကြီးအကျယ်ပြဿနာပေါ်နိုင်တယ်လို့တရားရေးလုပ်ငန်းတွေကိုစွပ်ဖက်မှုနဲ့လည်းကြီးမားတဲ့တရားမှုတွေကျင်းပနိုင်တယ်လို့အင်ပီရို
ဒီမတ်စ်လိုခေါ်တဲ့ရွှေပြောင်းအခြေချသူတက်တန်း၈တိုင်အတွက်နိုင်ငံသားဖြစ်ခွင့်ရဖို့နှစ်တွေအကြာကြီးဆောင်ရနိုင်တယ်လို့ကန့်သက်ချက်တွေလည်းထည့်သွင်းထားပါတယ်။အခြေခံမူရီထဲမှာနေကြာလုံခြုံရေးနဲ့ဥပဒေကြောင်းအရလက်အချက်တွေကိုပြင်ဆင်ဖို့ရွှေပြောင်းအခြေချလာသူတို့ရဲ့အနည်းဆုံးမိသားစုဝင်တွေလာကပဲဆွေမျိုးနှိစက်တွေကိုပါလာရောက်ခွင့်ပေးတဲ့အစီအစဉ်ကိုအဆုံးသတ်ဖို့ဗီဇာကန်
ဒီနေ့ကတော့ရှေ့ပြောင်းလာသူတွေအနေနဲ့မဆိုးရိမ်မှုသတင်းထောက်တွေကိုပြောဆိုထားပါတယ်။ Israel and Palestine ရဲ့ ညဉ့်ညဉ့်ဆွေးနွေးပွဲပြန်လည်ကျင်းပနိုင်မယ့်လာလာတွေပေါ်အမေရိကန်သမ္မတတော်နဲ့ထရန့်ကမိကုံးထုတ်လိုက်ပါတယ် Palestine က American ပြည်သူစုကိုလေးစားမှုမရှိဘူးလို့လဲဆွစ်ဇာလန်နိုင်ငံဒါဘော့စ်မြို့မှာကျင်းပနေတဲ့ကမ္ဘာစီးပွားရေးနှင်းနှုတ်ပလဲပွဲအတွင်း Israel ဝန်ကြီးချုပ်ဘင်ဂျမင်နတန်ယာဟုနဲ့တွေ့ဆုံစဉ်မှာသမ္မတထရန့်ကပြောကြားလိုက်ကြပါအမေရိကန်ဒုသမ္မတမက်ပင်ဆင်မချရိရင်ကဒေသရင်းခီးစဉ်မှာ Palestine သမ္မတမက်ကမော့အဘတ်စ်ကလက်ခံတွေ့ဆုံမှုညှင်းဆုံခဲ့ပြီးနောက်မှာပဲသမ္မတထရန့်ရဲ့ဆွစ်ဆွဲချက်ထွက်ပေါ်လာတယ်လည်းဖြစ်ပါတယ် Palestine တွေ့ပေးရနေတဲ့အကူအညီတွေကိုဖျက်တောက်ဖို့လည်းချင်းကြောက်ခဲ့တာပါငွေချေးထောက်ပံ့အကူအညီပေးဖို့အသက်ရှိနေပေမဲ့ဆွေးနွေးပွဲစဖို့စပွဲဝိုင်းကိုပါလက်စတိုင်းတွေရောက်မလာရင်တော့ရမှာမဟုတ်ဘူးလို့လည်းဒေသတွေကိုပြောဆိုခဲ့ပါတယ်ညဉ့်ညဉ့်ရဖို့အစ္စရေးဘက်ကလိုလားနေကြောင်းလည်းပြောဆိုသွားခဲ့တာပါ
အမေရိကန်နိုင်ငံရဲ့ဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေအရဂျော်ဒန်မြစ်နောက်ဘက်ကနေဂါဇာဒေသတွေအကူအညီဖြင့်2016ခုနှစ်မှာအမေရိကန်ကဒေါ်လာ390ရောပေးရခဲ့ပါတယ်။ပါလက်စတိုင်းဒုက္ခသည်တွေအတွက်အကူအညီဖြစ်နေတဲ့ဒုက္ခသည်များဆိုင်ရာကုလသမဂ္ဂမဟာမင်းကြီးရော UNHCR ကိုဒေါ်လာ355သန်းပေးရခဲ့တာပါ။ဒါပေမဲ့လည်းဒီနှစ်မှာတော့ကုလသမဂ္ဂကတဆင့်ပါလက်စတိုင်းဒုက္ခသည်တွေကိုပေးရနေတဲ့အကူအညီကိုအကြီးအကျယ်ဖြတ်တောက်ခဲ့ပြီးဒေါ်လာ160သန်းအကူအညီပေးဖို့ကြေညာထားပါတယ်။အမေရိကန်ရဲ့ထောက်ပံ့နေတဲ့ကအနေချင်းကတော့အစိုးရမဟုတ်တဲ့ကဲဖွဲ့စည်းလူသားရေးစံနာမှုအကူအညီပေးအဖွဲ့တွေကတစ်ဆင့်ပါလက်စတိုင်းအာဏာပိုင်တွေကိုပေးရခဲ့တာပါ။အစ္စရေးကတော့အမေရိကန်က2016ခုနှစ်ထဲမှာပဲစီးရေးအကူအညီဖြစ်တဲ့ဒေါ်လာ 3.1 ဘီလီယံပေးရခဲ့ပါတယ်။မြောက်ကိုရီးယားရဲ့အနုမျိုးလက်နက်ထုတ်လုပ်နိုင်ရေးပြိုင်ဆိုင်ကြိုးပမ်းချက်တွေအဲ့ဒီလက်နက်တွေဖြန့်ဖြိုးနိုင်တဲ့နေလန်တွေနဲ့ပတ်သက်ပြီးတော့နျူကလ িয়ার ဆိုင်ရာဘေးအန္တရာယ်တိတိတသာတိုးမြင့်လာတဲ့အပေါ်အမေရိကန်နိုင်ငံခြားရေးဝန်ကြီးဟောင်းတို့ကလွှတ်တော်အမတ်တွေကိုခြားရပြင်းနေမှာတတိပေးလိုက်ပါတယ်။သမရဟောင်းနစ်ဆန်နဲ့ဖို့တိုလက်ထက်ကနိုင်ငံခြားရေးဝန်ကြီးအဖြစ်တာဝန်ယူခဲ့သူဟင်နရီကစ်ဆင်ဂျာကနျူကလ িয়ার လက်နက်တွေတဟုန်ထိုးတိုးပွားလာတဲ့ကိစ္စမှာကမ္ဘာနိုင်ငံတွေကစနစ်တကျရှုံးနိမ့်လာနေပြီလို့ပြောပါရယ်။သမရဟောင်းရီဂန်ရဲ့နိုင်ငံခြားရေးဝန်ကြီးဖြစ်ခဲ့သူဂျော့ရှော့စ်ကလည်းနျူကလ িয়ার လက်နက်တွေပြန်ပွားလာတာဟာကမ္ဘာကြီးကိုဖောက်ခွဲပြစ်နိုင်တဲ့ပြဿနာကြီးတစ်ရပ်ဖြစ်တယ်လို့ပြောပါရယ်။အပြည်ပြည်ဆိုင်ရာလုံခြုံရေးကိုလက်တလောစိန်ခေါ်နေတာကတော့မြောက်ကိုရီးယားရဲ့နျူကလ িয়ার အစီအစဉ်ဖြစ်တယ်လို့မစ္စတာကစ်ဆင်ဂျာကအထက်လွှတ်တော်လက်နက်ကိုင်တပ်ဖွဲ့များဆိုင်ရာကော်မတီကြားနာပွဲမှာပြောဆိုသွားပါရယ်။နိုင်ငံတကာအတိုင်းအဝိုင်းကိုအာခံနေတဲ့မြောက်ကိုရီးယားအစိုးရရဲ့လှုပ်ရက်ကတခြားဒေသတွေအပေါ်မှာလည်းကြရရိုက်စီမယ်လို့ပြောပါရယ်။အမေရိကန်တရုတ်နဲ့နိုင်ငံတကာအတိုင်းအဝိုင်းကကန့်ကွက်နေတဲ့ကြားကပဲမြောက်ကိုရီးယားရဲ့နျူကလ িয়ার အစီအစဉ်တွေဆက်လက်လုပ်ကိုင်နေမယ်ဆိုရင်တခြားနိုင်ငံတွေကလည်းဒီလှုပ်ရက်ဟာနိုင်ငံတကာကအငြင်းပွားဝဲကိစ္စရပ်တွေမှာအသာစီးရဖို့နေလန့်ဖြစ်တယ်ဆိုပြီးယူဆလာကြမယ်လို့လည်းမစ္စတာကစ်ဆင်ဂျာကပြောပါရယ်။မစ္စတာစထော့စ်ကလည်းအနုမျိုးလက်နက်တွေအပေါ်လူရဲရဲ့ကြောက်စိတ်တွေပြောင်းလဲလာတာကိုသတိပေးပါရယ်။အစင်းမြင့်နီးပညာတွေအလင်းမြန်တိုးတက်လာတာဟာလည်းလုံခြုံရေးအတွက်စိန်ခေါ်ချက်တွေဖြစ်တယ်လို့ပြောဆိုသွားပါရယ်။ VOA American Band ညနေပဲမြန်မာဘာသာအစီအစဉ်တွေကိုညနေ6:00ခွဲကနေညနေ9:00အထိ5.7 kHz 166395.19kHz 15565နဲ့5.25kHz 11965တို့ကနေထုတ်လွှင့်ပေးနေပါတယ်ရှင်။ဒီအမေရိကန်တန်မြန်မာပိုင်းစီစဉ်ရဲ့တောက်ချန်နေတဲ့သတင်းတွေကိုဆက်လက်ကြီးညာနေပါတယ်။မြန်မာစစ်တပ်ကိုရုရှားနိုင်ငံကရက်တက်လီယင်နဲ့ရောင်းချမဲ့သတင်းတွေစိတ်နှောက်ရှက်ဖြစ်ရကြောင်းနဲ့အစီအစဉ်ကိုပြန်လည်စဉ်းစားဖို့အမေရိကန်ကတိုက်တွန်းလိုက်ပါတယ်။We urge the governments of both Russia and Burma to reconsider a further build up in arms and fully commit their efforts. နိုင်ငံတကာတွေးချက်တိစောင့်မဲ့တက်စင်မဲ့အစီအစဉ်ကိုပြန်လည်စဉ်းစားဖို့အချက်အလက်ပြဿနာတွေကိုငြင်းချမ်းပြီးတည်ငြိမ်မှုရှိမဲ့နည်းလမ်းတွေနဲ့ဖြည့်ရှင်းနိုင်အောင်အပြည့်အဝတနိဒန်ချကြိုးပမ်းကြဖို့မြန်မာနဲ့ရုရှားစုရတွေကိုတိုက်တွန်းလို့ကြောင်းအမေရိကန်နိုင်ငံရဲ့ဝန်ကြီးဌာနပြောခွင့်ရဟက်တာနော်ရကာဝါရှင်တန်တင်းစားရှင်းလင်းပွဲမှာမနေ့တုန်းကပဲပြောဆိုလိုက်တာပါရုရှားနိုင်ငံလို့ SU-30 အမျိုးအစားချက်တက်လီယင်6ဆင်းကိုရောင်းချဖို့ရုရှားကာဝေးဝန်ကြီးဆာဂင်ရှူဂူရဲ့ဒီသတင်းပတ်စောပိုင်းမြန်မာနိုင်ငံခီးစင်မှာပဲသဘောတူညီချက်ရရှိခဲ့ကြောင်းရုရှားနိုင်ငံကသတင်းတွေကဖော်ပြခဲ့ပြီးနောက်မှာပဲအမေရိကန်ရဲ့တုံ့ပြန်ချက်ထွက်ပေါ်လာတာလည်းဖြစ်ပါတယ်သဘောတူညီချက်အရရုရှားကရောင်းချမဲ့တက်လီယင်တွေဟာမြန်မာနိုင်ငံရဲ့နယ်မြေတည်ထက်ခိုင်မြေရေးနဲ့အကြမ်းဖက်တိုက်ခိုက်မှုတွေကိုတုံ့ပြန်ရမှာအရေးကြီးတဲ့ခန့်ကဏ္ဍကပေါ်ဝင်မှာဖြစ်ကြောင်းလဲရုရှားကာဝေးဝန်ကြီးဌာနအစ်မြင့်ရရှိသူကိုကူကပ်ပြီးရုရှားနိုင်ငံပိုင်းသတင်းကဖော်ပြခဲ့တာပါသတင်းတွေတိုင်းသာမှန်ခဲ့မယ်ဆိုရင်လူခွင့်ရေးပြဿနာတွေကြုံနေရတဲ့နေရာတွေမှာရုရှားကလက်နက်နဲ့ဖြည့်ရှင်းတာကိုအားပေးဖို့ကြိုးစားတဲ့နောက်ထပ်လုပ်ရတစ်ခုဖြစ်ရှုမြင်နိုင်ကြောင်းလဲအမေရိကန်နိုင်ငံရဲ့ဝန်ကြီးဌာနပြောခွင့်ရသူကပြောဆိုခဲ့ပါတယ်အထူးသဖြင့်မြန်မာနိုင်ငံရဲ့ခိုင်ပြည်နယ်မှာလူခွင့်ရေးပြဿနာတွေပေါ်ပေါက်နေချိန်မှာရုရှားအနေနဲ့ငင်းချတဲ့နည်းလမ်းတွေနဲ့ပါဝင်ကူညီရမယ်စားလက်နက်နဲ့အားပေးဖို့ကြိုးစားနေတယ်လို့လည်းပြောဆိုခဲ့ပါအမေရိကန်ဆွေးရအနေနဲ့ကတော့မြန်မာနိုင်ငံကစိုးရိမ်စရာအခြေအနေတွေကြောင့်မြန်မာစစ်တပ်ကိုတင်းနှံတွေလက်နက်တွေနဲ့စစ်ဖက်ဆိုင်ရာနည်းပညာအကူအညီမပေးဖို့မူဝါဒကိုကာလကြာရှည်ကင်ဆယ်ထားခဲ့ကြောင်းနဲ့ဒီမူဝါဒကိုနိုင်ငံတကာတာဝန်ကလည်းလက်ခံထားကြောင်းနိုင်ငံရေးဝန်ကြီးဌာနပြောခွင့်ရသူကပြောဆိုသွားခဲ့ပါတယ်။တောင်ကိုရီးယားနိုင်ငံကစေယုံတခုမီးလောင်ရာမှာသေဆုံးသူရေတွဲ42ဦးထိရှိသွားပြီဖြစ်တယ်လို့သေဆုံးသူထပ်တိုးလာအောင်မယ်လို့လည်းခန့်မှန်းရပါတယ်။မီးလောင်မှုကြောင့်လူပေါင်း80ထက်မနည်းတန်ရာရရှိသွားပြီးတော့10ဦးကတော့စိုးရင်ရတဲ့အခြေအနေမှရှိပါတယ်။ဆိုးမြို့တောင်ဖက်ကီလိုမီတာ300အကွာမှာရှိတဲ့မီယန်းမြို့ကစင်ဂျွန်းစေယုံရဲ့အရေးပေါ်အခန်းကနေဒီကနေ့တောက်ကြနေမနဲ့အစောပိုင်းမှာမီးစာလောင်ပြီးတော့ခက်မြများမီးကူးသွားခဲ့တယ်လို့မိသားသမားတွေကပြောပါတယ်။မီးလောင်တဲ့အချိန်မှာစေယုံထဲလှူနာပေါင်း200ကျော်ရှိနေပြီးအနီးအနားမှာလည်းလူအုံယုံတစ်ခုရှိနေတာပါ။
လူအုံယုံထဲကလူနာပေါင်း96ဦးကိုရောပေးလို့ရရွှေပြောင်းပေးနိုင်ခဲ့တယ်လို့ဒီကိုရီးယန်ဟဲရီတရင်ဌာနကပြောပါတယ်။တံကိုရီးယားတမနာမွန်ဂျေအင်းကသူ့ရဲ့ထိတဲ့အကြံပေးတွေနဲ့အရေးပေါ်အစီအစဉ်တရားကိုခေါ်ယူပြီး စီးရီးယားနိုင်ငံမှာတူရကီရဲ့စစ်စင်ရေးကိုချက်ချပြီးအက်စ်အစ်စတန်စစ်တွေးကြွရေးကိုချေမှုန်းရေးအာရုံစိုက်ဆိုင်ဖို့အမေရိကန်ကတိုက်တွန်းလိုက်ပါတယ်။မြောက်အတ္တန်တစ်စာချုပ်ဖော်ဝင်ပြစ်ချတဲ့အမေရိကန်နဲ့တူရကီတို့ကြားအပြန်အလှန်မယုံကြည်မှုတွေကြီးထွားလာနေချိန်မှာပဲအမေရိကန်ကအခုလိုတိုက်တွန်းလိုက်တာပါ။ဒီချိန်မှာပဲတူရကီနိုင်ငံကလည်းစီးရီးယားနိုင်ငံကကတ်လန်နက်ကန်တွေကိုအားပေးကူည
ကျွန်တော်တို့မနေ့တုန်းကတယ်လီဖုန်းဆက်ဆွေးနွေးခဲ့ကြတဲ့အပေါ်မတူကွဲပြားတဲ့ပြောဆိုချက်တွေကြောင့်ခြေတင်ဖြစ်စရာအခြေအနေတွေဖြစ်ခဲ့ရတာကြောင့်နိုင်ငံဆက်ဆံရေးမှာနောက်ထပ်ထိုးနှက်ချက်တစ်ခုလည်းဖြစ်ခဲ့ရပါတယ်။စီယွန်နိုင်ငံကကပ်ပြည်သူစစ်တွေကိုတူရကီကထိုးစစ်ဆင်နေရတယ်ကိုရှာချဖို့တမရတူရကီတမရကိုတိုက်တွန်းပြောခဲ့တဲ့ကြောင်းတမရထွန်းရဲ့ပြောဆိုချက်ကိုတော့တူရကီဘက်ကပယ်ချထားပါတယ်။ဗင်နီဇွဲလားနိုင်ငံရဲ့လက်မဲ့တမရရွေးကောက်ပွဲမှာအထိုက်အခံညွှန်ပေါင်းအဖွဲ့ဝင်ရောက်ရှင်မြိုင်ဝင်ကိုအမြင့်ဆုံးတရားရုံးကပိတ်ပင်လိုက်ပါတယ်။ဒီလောက်ရဟာလူကြိုက်နေတဲ့လက်ဝဲဝါဒီတမရနီကိုလတ်စ်မာဒူရိုကိုနောက်ထပ်တက်တန်းတစ်ခုအနိုင်ရဖို့အမှတ်ခံပေးလိုက်တယ်လို့ဖြစ်သွားခဲ့တာပါ။ရွေးကောက်ပွဲဝင်မဲ့ပါတီတွေနဲ့ကိုယ်စားလှယ်လောင်းတို့ဒီသတင်းပတ်အတွင်းစီရင်ပေးတင်ဖို့ရက်သက်မှတ်ထားခဲ့တာပါ။ဒါပေမဲ့လည်းစီရင်လက်ခံတဲ့ရက်ကို6လနောက်ဆက်ဖို့ကြာတာပြင်းနေနောက်ပိုင်းမှာအထက်တရားရုံးကရွေးကောက်ပွဲကောင်စီကိုအကြောင်းကြားလာတာဖြစ်ပါတယ်။နောက်ဆုံးရသတင်းတွေကိုကိုအောင်လုံနဲ့နန်းလောင်တို့ပြောပြပေးခဲ့တာပါရှင်အခုဆက်လက်ပြီးသတင်းဆောင်ပါတွေကိုဇက်တိုက်ထုတ်လွှင့်ပေးပါမယ်နိုင်ငံသဘောတူညီချက်အရသတ်မှတ်ထားတဲ့ရက်မှာတော့ဘင်္ဂလားဒေ့ရှ်ဘက်ကဒုက္ခသည်တွေအခုချိန်ထိပြန်မရောက်လာကြသေးပါဘူးဒါပေမဲ့လို့မြန်မာအစိုးရဘက်ကနေစစ်စစ်ပြီးပြန်လည်လက်ခံနိုင်မဲ့စီရင်ဘင်္ဂလားဒေ့ရှ်အစိုးရတာဝန်ရှိသူတွေစီကိုပေးအပ်ထားတယ်လို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးဝန်ကြီးကပြောပါရတယ်။တိမ်းရှောင်သွားသူတွေကိုလည်းပြန်လက်ခံဖို့မြန်မာအစိုးရဘက်ကအဆင်သင့်ဖြစ်ပေမဲ့အခုထိပြန်မလာကြသေးတာဟာသူတို့အတွက်ခိုင်မာတဲ့အာမခံချက်ရှိတယ်ဆိုတာကိုမယုံကြည်ကြတဲ့အတွေ့အကြုံဖြစ်တဲ့အတွက်နှစ်ဦးနှစ်ဖက်ယုံကြည်မှုရှိတဲ့သူတွေကကြားဝင်ဖြစ်ရှင်းမှပြည်လည်မဲ့အနေထားလို့တုံ့တက်မှုတွေလည်းရှိပါတယ်။အပြည့်စုံကိုမဆုမွန်ကဆက်ပြီးပြောပြပေးပါမယ်ရှင်။ရခိုင်ပြည်နယ်မြောက်ပိုင်းမောင်နှောဒေသကနေအိန္ဒိချင်းဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုတင်းချောင်သွားတဲ့တင်းချီတဲ့နေရစွန့်ခွာတင်းချောင်တဲ့သူတွေပြန်လည်လက်ခံဖို့အတွက်မြန်မာနိုင်ငံဘက်ခြံနေဆက်စခန်းတွေဖြစ်တဲ့တောင်မြိုလဝဲငခုရလှဖိုးခေါင်ကြားစခန်းတွေမှာအစဉ်သင့်ပြင်ဆင်ထားပြီးဖြစ်ပါတယ်။ဒါပေမဲ့လို့နှစ်နိုင်ငံသဘောတူညီချက်အရသတ်မှတ်ထားတဲ့ရက်ဖြစ်တဲ့ဇန်နဝါရီလ23ရက်နေ့မှာမြန်မာနိုင်ငံဘက်ကအစဉ်သင့်ဖြစ်ပေမဲ့ဘင်္ဂလားဒေ့ရှ်ဘက်ကနေပြန်လာမဲ့သူတွေရောက်မလာတဲ့အပြင်စီရင်တွေကိုလည်းလက်ခံမရရှိသေးဘူးလို့ဒုက္ခသည်တွေပြန်လည်လက်ခံရေးဥဆောင်စီစဉ်နေသူရခိုင်ပြည်နယ်ဆိုင်ရာအကြံပြုချက်များအပေါ်အကောင့်ထည့်ဖို့ဆောင်ရွက်ရေးကော်မတီဥက္ကဋ္ဌလည်းဖြစ်တဲ့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လဲနေရာချထားရေးဝန်ကြီးဒေါက်တာဝင်းမြတ်အေးက VOA မြန်မာပိုင်းကိုပြောပါတယ်ရောက်လာတယ်ဆိုတာမရှိသေးဘူးခင်ဗျာသူကလေရောက်လာတယ်ဆိုရင်စင်ရင်းရင်ရောက်ရမယ်လေစင်ရင်းရင်ရောက်ပြီးတော့မှလူရောက်လာမှာလေအဲ့တော့စင်ရင်းရောက်လာတာမရမကြားမိသေးဘူးခင်ဗျာကျွန်တော်တို့ကလေအဲ့တော့လူလည်းမရောက်လာသေးပါဘူးအဲ့တော့ပြည်စင်ထားရှိမှုကတော့အရှင်ချင်းဖြစ်တယ်ဟို23ရက်နေ့ကစပြီးတော့အရှင်ချင်းဖြစ်ပါတယ်ခင်ဗျာဟိုကျွန်တော်တို့ကြီးကဝန်ထမ်းတွေအတူတူပေါ့နော်တက်ဆိုင်ဝင်းခဏအတူတူကဝန်ထမ်းတွေအကုန်လုံးပေါ့လူမှုကြီးကြရေးတို့အထွေထွေအုပ်ချုပ်ရေးတို့အဓိကပေါ့နော်နိုင်ငံညာရေးနောက်ပြီးတော့ဒီဘက်ကကျွန်တော်တို့လူကယ်ပြန်စသဖြင့်ပေါ့ကျန်းမာရေးပေါ့နော်အကုန်လုံးအတူတူပေါ့တာဝန်နဲ့ဆိုင်တက်ဆိုင်နဲ့တူတူအကုန်လုံးအရှင်ချင်းဖြစ်ပါခင်ဗျာဝန်ထမ်းတွေလည်းကျွန်တော်တို့သွားတော့တွေ့ခဲ့တာပဲဒီကျွန်တော်မနေရမှပြန်လာတာဒီနောက်ဆုံးချိန်ကြီးကတော့အရှင်ချင်းဖြစ်တယ်ဟိုတိုင်းမဲ့စင်းရင်းမရသေးဘူးပြန်လာမဲ့လူတော့မတွေ့သေးဘူးပေါ့နော်ဒါကြောင့်မြန်မာနိုင်ငံဘက်ကနေအစိုးရဘက်ကစစ်စစ်ပြီးသားပြန်လည်လက်ခံနိုင်မဲ့မွတ်စလင်950နဲ့ဟိန်းနူ908ဦးစုစုပေါင်း1258ဦးစီရင်ကိုပြီးခဲ့တဲ့ဇန်နဝါရီလ16ရက်နေ့ကတနိုင်ငံပူးတွဲဆောင်ရွက်မဲ့အဖွဲ့ရဲ့အစည်းအဝေးမှာဘင်္ဂလားဒေ့ရှ်အစိုးရတာဝန်ရှိတဲ့သူတွေလက်ထက်ကိုပေးအပ်ခဲ့တယ်လို့ဒေါက်တာဝင်းမြတ်အေးကပြောပါတယ်ဒီကျွန်တော်တို့ကနေပြီးတော့မြန်အောင်ဆိုပြီးတော့ verify လုပ်ပြီးသားခုနကြော်တဲ့မူစင်950နဲ့ဟိန်းနူ900ဆင်းရင်းကိုပေးလိုက်တာဖြစ်တဲ့အတွက်ကြောင့်ဒီရဲထဲမှာစီစီရအောင်မယ်အဆင်းဖြင့်တော့ကိစ္စကြီးအများကြီးကြံနေတဲ့အတွက်ကြောင့်နှစ်ပတ်လောက်ချိန်ယူရတယ်ဆိုတာရှိပါတယ်အနည်းဆုံးတော့လေ1258ရောက်ဆိုရင်
ไอ้ที่ทางนี้งานที่เชี่ยวกูจะรู้สิ่งที่จะบูบีสุดตรงนี้ตรงนี้ตรงนี้ก็ลีเอลเอาสิ่งไอ้จะว่าจะไปกูทางงานแล้วขนาดก็จะไปทำมาบีบีก็มาบ่เนาะที่กินซ่าเนาะยามานี่งานแม่ช่างอาคุรุนี่เป็นอะไรดูข้าเดี๋ยวเป็นอะไรแล้วขันยี่สิ่งที่เชี่ยวเป็นสิ่งท้าเป็นเมลูดูข้าเดี๋ยวเป็นมาลาจ้าดีละฮะตัวจะบอกว่าลงจมูกเนี่ยใครมาได้อามากันจะไม่ใช่ราจังเพื่อเดือดลมยามานี่งานยี่เอเก้แค่เท่าทักขึ้นจะวิ่งกันตรงตาบารี
เนาะแล้วพี่เราเลยไอ้ทุกข์ได้รู้เห็นแต่ทุกข์ได้เจอรู้เห็นแต่สึกาต้องเนี่ยเนาะอาม่าก็จะได้ไม่ใช่อูเจ้าก็จอกเด้ถ้าจะไม่ใช่มาซื้อบ่นี่ตัวอะไรก็เปียเลยก็ก็มีดีแล้วเปียละแม้ซื้อลงเช่นแหละก็มีตัวนี้ปัญญามาตัวทําแม้ตัวเล็กทําแม้ตัวซื้อเช่นแหละเนาะตัวต่อเลยตัวเนี่ยน่าจะไม่รู้ชื่อแล้วสึกากะเปียเลยไปอูก็เช่นได้ล่ะตัวต่อเลยก็มีเจอรู้เห็นแต่เดียวอีดาวนี่ซื้อสู่บ่ได้บ่เปียเนาะถ้าไ
ကိုတက်ရပြောရမယ်နော်ဒီကမ်းလေးကဘယ်ချောင်းကထွက်ရမလဲဆိုတော့ပြောရမယ့်ရပါတော့အမှန်တမ်းပြောမယ်ဆိုရင်သူတို့နေခဲ့ရွာကြီးအကုန်လုံးလို့မိတင်ကုန်ပြီပြီးလျှောက်လိုက်တယ်ပြီးတော့လာဖို့တော့မီးရှို့တာလေနော်ဆိုတော့သူတို့နေနေကလည်းဒီဟာကြီးပြန်ပြတော့တောက်တိဆောက်ရအောင်ပဲဘောကြီးတိဆောက်ရအောင်ပဲဆိုတော့ဒီချက်တမှာနေရအောင်ပါပဲဘလက်ကကပါလေကမ္ဘာလူသားတွေအနေနဲ့ပဲသူတို့လည်းဟိုစိုးရွမှာပဲအဲ့လိုမြင်တယ်နော်ဆိုတော့ပြောချင်တာတကယ်ကိုကျားရဲမှာမမရဲကအမောင်မမဝင်ရက်ပြင်းနေမဲ့သူပြောကရုံးနေတယ်တော့အဲ့ဒါမရှိဘူးဖြစ်နေတာအဲ့တော့ဗော်လီဘောပေါ့ကိုဖြစ်နေဟုတ်ပဲဒီဘက်ဒီဝင်ရက်ကြီးကောင်းပါလေမြန်မာအစိုးရဘက်ကတော့ရခိုင်ပြည်ထနာပြည်လဲရေးကော်မတီကော်မရှင်တွေဖွဲ့စည်းဆောင်ရွက်နေပေမဲ့လို့ရခိုင်ရေးဟာထိလွယ်ရှလွယ်တဲ့အနေအထားအမားမခံနိုင်တဲ့အခြေအနေဖြစ်နေတဲ့အတွက်နိုင်ငံတကာနဲ့အများကလက်ခံနိုင်မဲ့လူပုဂ္ဂိုလ်အဖွဲ့အစည်းတွေဘက်ကကြားဝင်ညှိနှိုင်းဆောင်ရွက်ပြီးမှပြည်လဲနိုင်မဲ့အနေအထားလို့လည်းဒေါက်တာခင်စောဝင်းကအကြံပြုပါတယ်တကယ်ကိုအဲ့ရှင်ရောင်းနေရာမျိုးမှာတွားပြီးတော့နော်အဲ့လူတွေနဲ့ဖြစ်တွေ့ပြီးတော့ကျင်းဖြည့်ရှင်းရမယ်နော်နေစီလောကညွန်ချနေလို့မရဘူးဒီစကားတော့ပြောရမှာပဲနော်စစ်တူရင်ညွန်ချနေလို့မရဘူးခိုးတွားပြီးတော့ဒီလိုဒီလူတွေနဲ့ခိုးဘက်ကဒီဘက်ကတွေ့ပြီးတော့ကဲဒီလိုလုပ်မယ်နော်အကောင်းဆုံးအတက်နိုင်ဆုံးလုပ်ပေးမယ်ဆိုတော့ဆက်မကြာကောင်းဆောင်မှုဆိုတာဒီနေရာမှာတတ်ကြည့်ဖို့လုံနေပြီနော်တနင်္ဂနွေသဘောတူညီချက်တွေအရ January 23ရက်နေ့မှာလွှဲပြောင်းမှုတွေလက်ခံမှုစီစဉ်ထားပေမဲ့လွှဲပြောင်းတာတွေမလုပ်နိုင်သေးတဲ့အပေါ်ကြံ့ကြာမှုတွေမရှိအောင်စီစဉ်လက်ခံရေးလုပ်ငန်းစဉ်တွေအဆင်ပြေချုံးမွေနိုင်မှုအစိုးရအချင်းချင်းချိတ်ဆက်ပြီးဆက်လက်ဆောင်ရွက်သွားဖို့ရှိပါတယ်လို့မြန်မာအစိုးရဘက်ကပြောဆိုထားပါတယ်ရှင်။မဆူမတင်ပြခဲ့တာပါရှင်။အခုတော့မြောက်ဥပဒေပခနဲ့ဖန်စီခင်ရတဲ့ဒေါက်တာအေမောင်တို့ရဲ့နောက်ဆုံးအခြေအနေတင်ပြပေးပါမယ်။ရခိုင်နိုင်ငံတော်အချုပ်ချာအာဏာကျဆုံးခြင်းအထိမ်းမပွဲမှာဟောပြောခဲ့လို့အာဏာပိုင်တွေကဖမ်းဆီးထားတဲ့ဒေါက်တာအေးမောင်စာရေးဆရာဝေဟင်အောင်နဲ့မြောက်ဥပဒေပခဖြစ်စဉ်မှာပါဝင်ခဲ့လို့ဖမ်းဆီးခံထားသူ၈ဦးကိုဥပဒေကြောင်းအရကူညီဖို့ရခိုင်အမျိုးသားပါတီကဥပဒေပြုအထောက်အကူပြုကော်မတီကိုဖွဲ့စည်းလိုက်ပါတယ်။ပြည်ပခမှာပါဝင်ခဲ့သူတချို့ဟာလည်းဖမ်းဆီးခံရမှာစိုးရိမ်တဲ့အတွက်တင်းရှောင်မှုတွေရှိနေပါတယ်ဒီအကြောင်းကို VOA မြန်မာပိုင်းသတင်းတော်ကိုထက်အောင်ခန့်ကသတင်းပေးပို့ထားပါတယ်ရှင်။ဒီကနေ့ကတော့ချုပ်ချာအာဏာကျဆုံးခြင်းထိမှတ်ပွဲမှာဟောပြောခဲ့လို့အာဏာပိုင်ဘက်ကနိုင်ငံတော်တစ္ဆာဖောက်ဖျက်မှုနိုင်ငံတော်ကြီးညိုပြက်စီမှုမတရားတင်းဆက်သွယ်မှုစတဲ့ပုံမှန်တွေနဲ့စာရေးဆရာဝေအောင်ကိုဇန်နဝါရီ16ရက်ကဖမ်းဆီးခဲ့ပြီးဒေါက်တာအေးမောင်ကိုတော့ဇန်နဝါရီ17ရက်ကဖမ်းဆီးခဲ့ပါတယ်။သူတို့နှစ်ဦးကိုစစ်တွေတရားရုံးမှာဇန်နဝါရီ31ရက်နေ့ကျရင်ပထမဆုံးကြိမ်ရုံးထုတ်မှာဖြစ်ပါတယ်။သူတို့ကိုကူညီဖို့ရခိုင်မျိုးသားပါတီကဥပဒေအထောက်အကူပြုကော်မတီကိုဖွဲ့စည်းလိုက်ပါတယ်။ဒေါက်တာအီမွန်တို့နှုတ်ပြေမြောက်ဥပဒေပကမှာပါဝင်ခဲ့လို့အများပြည်သူပိုင်ပစ္စည်းဖျက်ဆီးမှုပုံမှန်6တင်းနဲ့အမှုဖွင့်ကဏ္ဍသူ10ဦးကိုလည်းဥပဒေအကြောင်းအရကူညီပေးသွားမှာဖြစ်တယ်လို့ရခိုင်မျိုးသားပါတီထွေထွေတွင်းရေးမှုဦးထွန်းအောင်ကျော်ကဗီဒီယိုကိုကုလို့ပြောပါတယ်ရခိုင်မျိုးသားပါတီဥပဒေထောက်ကူပြုကော်မတီတစ်ခုဖွဲ့စည်းထားပါတယ်လိုအပ်သလိုဥပဒေနဲ့အညီဥပဒေအကြောင်းအရဘယ်လိုဆက်သခွင့်နေရရှိအောင်လုပ်ပြနိုင်မလဲဆိုပြီးတော့အဲ့ဒီဥပဒေထောက်အကူပြုကော်မတီပေါ့နော်အဲ့ဒါမနေ့ကဖွဲ့လိုက်ပါတယ်အဲကျွန်တော်တို့ကဒီတော့ကိစ္စမှာအဖန်ခံထားတဲ့ဦးဝေဟင်အောင်ရောဒေါက်တာအင်းမောင်ရောနောက်မြောက်ဦးမှာမြောက်ဦးကိစ္စနဲ့ဟိုဖြစ်ရောချုံဆောင်မှာဖန်ခံထားတဲ့လူငယ်ရှင်းဦးဆက်ရောပေါ့နော်နောက်တစ်ခုကလည်းဆက်ပြီးတော့အရေးယူအောင်မယ်လို့ပြောထားတာဒီရှိပါတယ်အဲ့လိုလိုအပ်များကျွန်တော်တို့အနေနဲ့ကတော့လိုအပ်တယ်တချို့ကလည်းကိုယ့်အစီအစဉ်နဲ့ကိုယ်ရှင်းနေရှင်းရတဲ့ငှားပြီးသားဖြစ်ရင်လည်းဖြစ်မှာပေါ့တချို့ကလည်းလူအဲ့နဲ့လူအပ်ပါပေါ့ရှင်းနေငါပြီးတော့မှလည်းဥပဒေကြောင်းအရကျွန်တော်တို့ဘေးကနေဝင်ဝင်ပြီးတော့အကြံဉာဏ်ပေးတာဒီပါဒီ
ลุกไปไหนแม้ส่วนนั้นจะโดนลุกไปหนาบ่เอ็ดอาจารย์อุบลีดูเท่ากูฟิวคอมดีพอยล่ะบ่ยาวปริบกับพี่เสียมาคนเอาตีส่งมีสนเอาแทบเนี่ยแต่ยาสีเกวาร์เลยแต่ยาสีดูเรียสุดที่เสียงเนี่ยยาวเสียงโนมาแต่ยาคุตานี่สิสุดที่เสียงมาแต่ยาคุตาดูเสียงกูสนว่าอินเนสต์ตรงยันนี่มาสุดที่เสียงชั่วมาอันนั้นก็พันสิเกวาร์เลยยาวเสียงมาเสียงคุตาดูเลี้ยวว่าเสียงวิ่งขึ้นมือจันทร์เสียงว่าเสียงมีพันสิขยามาส่วนเนี่ยด้วย ทวีติ้งเสียงนี่ลูกมีอู่ตีตากันดูพี่เด็กกุศลทุ่งจักกุลูกเปล่าเลยเสียงนี่ออกมาสุดที่มาเชียร์เชียร์ที่มาเมียอู่มาละไม่เอาเออปริมาณเราอะไรมาแต่งเงินที่อ่อนบ่หนอมแพงเงินที่อ่อนทำมาเลยไม่ได้เอาเมียอู่มาเชียร์เลี้ยงกูเจ้ามาดูสิ่งเป็นอะไรเป็นอะไรเดี๋ยวอะไรเนี่ยมาเว้ยปริมาณเดียวก็เส้นเลยเส้นเราหน้าตาต้องยาวกันเลยโอ้รูปแผ่นเมลอบาลอบาไม่ดีกูน่ารู้เลย ทวีติ้งสองดูดีกูอามูพูดสามีท่านจีนชิมิชินะพัตตาลูยาวเยสกันกูวิวิกาสัตว์เอ็มยังเก็บไม่เละสัตว์เอ็มยาสีเก็บบ่ตอนนี้มองเนี่ยเสียวิงอานุกูจะได้ต้องสับปีหอบยอบมาหอบยอบรันเนี่ยพัตตาลูพันสิเกล้าพี่บีมียาวมาโรยังไงเงี้ยเนาะจ้าส่งยี่อามีบุ๊กแค่นั้นกูอันนั้นไปนี่เบิกตามียากันนี่สนับยามุสัตย์พี่บ้าเกล้าพี่บ้าเลยสนับยาดูดีอ่ะยูเนี่ยจะต้องพูดมุ่งยงกูชิดสนับยามาเกลือเนี่ยพี่บ้าเกลูอันนั้นไปนี่เบิกเยลุ
ဒီနေ့ကတော့ဒီနေ့ပဲနေမှာပါဒါအစီအစဉ်ကိုညနေ6နာရီခန့်ပြသနာပြလေရေကောမဒီကော်မရှင်နေဖွဲ့စည်းဆောင်ရွက်နေပြီမဲ့လို့အာနာပိုင်းဘက်ကနိုင်ငံတော်သစ္စာ ရှင်များရှင်ရခိုင်ပြည်နယ်မြောက်ဦးမြို့မှာမကြသေးခင်ကဆန္ဒပြသူတွေတေကြီထိခိုက်တာတွေကြုံခဲ့ရတဲ့ဖြစ်ရကြောင်းလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်စုဝေးခွင့်နဲ့ပတ်သက်လို့မေးခွန်းတွေလည်းတကြောပြန်ထွက်ပေါ်လာပါတယ်မြန်မာနိုင်ငံမှာအရသာစုရတက်လာပြီမဲ့လေဆန္ဒပြဖို့စုဝေးဖို့ခွင့်ပြုချက်ရဖို့လိုအပ်နေစေဖြစ်ပါတယ်ဆန္ဒပြဖို့စုဝေးဖို့ခွင့်ပြုချက်ယူနေရတဲ့ငြိမ
Surarigu, View in the Mabayas, Nininya, Dialila, Sisema, Sunijaya, Omashin, Bawin Swinu Ludwinine, View a year phone number, De, Nitunyane, Doshin Ne, Nanga Narigu, call you be, Satoyame telephone number go, Jutin people Tane Mare, Gurama Bawin I need to be inele, email never PP, at the fine ever PP, View a year email Lisa, Burmese@voanews.com go, Jutin people Tane Lu, VOA Facebook 3年亚大亚的来一起生啊就是巴雷神今年亚大亚的来一起生啊发文四年家不多拉神的过他们配口巴雷古罗同生书记印尼亚期间报名等的车的过电表被巴雷神印尼亚南京马要新的来南京罗大明的报告中生书记哈保住那个印尼亚文艺州轮转门第的地段对送笔那南京不帮上月目多面也巴文 โอเคตอนสั้นสุดที่ฮะอินเดียตั้มร้านในงานดอเนเนอินเดียอาเซียนที่ดีซีเวกูเตียวปูอินเดียในงานกูยาวสินเนปีนั่นสังเกตในยันนี่ไปมาอินเดียวันจีจูเนนิวเดลีนิวกะในงานดอเอเกฮามาด้วยส่งเกล้าบ้าที่ด้วยส่งเบื่อมาในงานผู้วางสังเวียตัวมีนบุมาบีบยาดีเลยเนี่ยไม่ใจจัดตั้มมาเยโกเชยโฮมีสังเวียปูเนี่ยจะพิจารณาจัมเป็นมูเรโกผู้วางในเนียนบุเนี่ยในงานจะลำบากสุดตัวเนี่ยเตยูปูสังเยโกผู้วางสังเวียปูเนี่ยจะเกิดด้วยพื้นเล็บปูเนี่ยจะขาย
ဒီနေ့ကျွန်တော်တို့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 ဒီနေ့ကျွန်တော်တ
policy, or you can say Aegis policy.
Myanmar again is very important because of India nenga ani ne loki smuwara da ma mho at e smuwara ko ale tha de so yin Myanmar nenga ha aye chi de niya ga shi ni ba lai me Myanmar nenga ye thauk kha mu mi ya wu so yin chano ru ani ne ASEAN nenga ani ne kaung mon ne pu paung saung ye mu ko ya nai ma ma hou ba wu Myanmar nenga ne sit san yi kaung mon bo maiswe kaung pi ta bo so yin Myanmar nenga ma let shi phit paw ni de pyatana bo India ga le lu shu mi ni tin chaung le thauk pya ba de We need to have a very a good cooperation with Myanmar. But having said all this, we cannot sideline one of the most important dimension of Myanmar politics, that is the Rohingya issues or in the problems that Myanmar soya ne puwan san ye mu kaung mo so yin Myanmar pi ye let shi nangai ye apaw ma nok sait ni lo ma phit paw. Adhika ga raw Rohingya pyatana phit par de. India ane ne let twet ja de akhan ga pa win pi di pyatana go phye shin bo atwe Myanmar nangai go kunyi nan lay me lo yong chi par de. New Delhi မြို့မှာနေထိုင်တဲ့မြန်မာအရေးလှုပ်ရှားသူဦးညွတ်ထွန်းကလည်းအိန္ဒိယနဲ့မြန်မာအကြားဆွေးနွေးထားတဲ့ကိစ္စရပ်တွေပေါ်အခုလိုသုံးသပ်ပါတယ်။လက်ရှိကလည်း AI policy ကြောင့်လည်းနေရာမှာအပေါ်အဓိကအခါအပေါ်ပါပဲ။ဘာလို့လဲဆိုတော့ဒီအာဆီယံနဲ့ဒီလမ်းမကြီးဆိုလို့ရှိရင်သူတို့ပြောနေတဲ့အုံနိုင်ငံလမ်းမကြီးအဓိကဖြစ်မှာပဲ။အဲ့ဒီအနေနဲ့ကျန်တဲ့အာဆီယံနိုင်ငံတွေပေါ့မှာဆိုတဲ့အခါကျတော့ဒီအိန္ဒိယမြန်မာထိုင်းလောက်တော့ဒီအရင်ပြောင်းလို့ရမှာပဲ။နောက်တစ်ခုတော့အကြောင်းကိုဒီလိုကတော့တက်စီမှာလည်းရတော့ဒီဘလောက်ကအနေနဲ့ပြင်ပြီးပြင်ပြီးနေရတယ်မေးရောဝန်ထမ်းလားနောက်နောက်ဆီမှာလည်းတစ်ခုပဲဒီမှာအဲဒီသုံးနိုင်ငံမှာပါယူတယ်အဲဒီကတော့တက်စီမှာလည်းမဟုတ်ဘူးကျွန်တော်ရတော့ပြီးသွားတယ်ဆွေးနွေးတော့လောက်ပဲဖြစ်မှာဖြစ်မှာအိန္ဒိယနဲ့မြန်မာထိုင်းလာအိုကိုဆက်သွယ်ထားတဲ့လမ်းဟာတမူးမျိုးကတဆင့်အင်ဖာမျိုးကိုဆက်သွယ်ရမှာဖြစ်ပြီးဒေတာတွင်းကလက်လက်ကင်ပုံကံမှုတွေကြောင့်အကောင့်ထည့်ဖော်ဖို့ခက်ခဲနိုင်ကြောင်းလည်းပြောပါတယ်ဒေါ်ဆန်းစုကြည်ရဲ့ခီးစဉ်ဟာနှစ်ရက်ကြာမြင့်မှာဖြစ်ပြီးဒီကနေ့ညနေပိုင်းမှာပြီးဆုံးမှာဖြစ်ပါတယ်။2016ခုနှစ်အောက်တိုဘာလအတွင်းကလည်းဒေါ်ဆန်းစုကြည်ဟာအိန္ဒိယနိုင်ငံကို၄ရက်ကြာခီးသွားရောက်ခဲ့ပြီးဘရာဇီး၊ရုရှား၊တရုတ်၊တောင်အာဖရိက၊အိန္ဒိယနဲ့ဘင်္ဂလားပင်လယ်အော်ဒေသကခေါင်းဆောင်တွေပါဝင်တဲ့ Brisbane State Outreach Summit ထိပ်သီးဆွေးနွေးပွဲကိုတက်ရောက်ခဲ့ပါတယ်။ကိုမိုးစောတင်ပြခဲ့တာပါအခုနားဆင်နေတဲ့ VOA တောက်တာနဲ့ညနေခင်းရေဒီယိုအစီအစဉ်ပြပြချင်းမှာတော့ VOA ရုပ်မြင်သံကြားအစီအစဉ်ကိုည9:00နာရီကနေ9:00ခွဲထိတိုက်ရိုက်ထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်ရှင်အခုတော့တရင်အချင်းချုပ်ကိုကိုအောင်လုံးပြောပြပေးပါမယ်ရှင်အမေရိကန်သမ္မတယူကော့ဖ်မှာရုရှားရဲ့စူပါမူတွေကိုစုံစမ်းနေတဲ့အထူးစုံစမ်းစစ်ဆေးမှုကိုယာယီကဖိရှားဖို့ပြီးခဲ့တဲ့နေ့ထဲသမ္မတတော်နဲ့ထွန်းကညွှန်ကြားခဲ့တယ်လို့ဆိုတဲ့သတင်းတွေကမမှန်ကန်ကြောင်းဒီကနေ့ပဲသမ္မတကညင်းဆန်လိုက်ပါတယ်။အထူးစုံစမ်းရေးမှုရောဘတ်မူလာကိုဖိရှားဖို့ကြိုးပမ်းခဲ့တယ်ဆိုတဲ့သတင်းကအတူရောင်တာဖြစ်ကြောင်းဆွစ်ဇာလန်နိုင်ငံဒါဗော့စ်မြို့ကကမ္ဘာစည်းဝါးရေးနီနော့ပလဘမှာရောင်းနေတဲ့သမ္မတထွန်းကပြောဆိုလိုက်တာပါ။အထူးစုံစမ်းစစ်ဆေးမှုကိုဖိရှားဖို့ပြီးခဲ့တဲ့နေ့ဇွန်လထဲမှာပဲသမ္မတကညွှန်ကြားပေးမယ်။အင်ဂျီရောအတိုင်ပင်ခံပုဂ္ဂိုလ်ကအလုတ်ကထွက်မယ်ဆိုပြီးချင်းချောက်ခဲ့ရကြောင်းလက်လျှော့ခဲ့တဲ့အကြောင်းအမေရိကန်သတင်းစာရေးတွေဖြစ်ကြတဲ့ Washington Post နဲ့ New York Times တို့ကပေါ်ပြလိုက်ကြတာပါအမေရိကန်လွှတ်တော်မတ်တွေကလက်ခံတာမဟုတ်ရင်လည်းပြချနိုင်တဲ့လွင့်မှုကြီးကြဲဆိုင်ညီနေမှုပေါင်းတတ်မှတ်ချက်သေးသေးကိုသမ္မတအင်ဂျီရောကကြာသာပြီးနေမှာထုတ်ပြန်လိုက်ပါတယ်အမေရိကန်ပြည်သူစုကိုကလေးဘွားတွေကမိဘရင်းနဲ့အတူတရားမဝင်ရောက်လာတဲ့ Dreamer ဆိုခေါ်တဲ့ရှေ့ပြောင်းချီချသူတသန်းရှစ်သိန်းတွေနိုင်ငံသားဖြစ်ခွင့်ရဖို့နှစ်တွေကြာကြီးဆောင်ရတဲ့ကန့်သက်ချက်တွေကိုလည်းကြီးညာထုတ်ပြန်ချက်ထဲမှာထည့်သွင်းထားပါတယ်မြန်မာစစ်တပ်ကိုရုရှားနိုင်ငံကဂျက်တက်လီရင်နဲ့ရောင်းချမဲ့တဲ့တွင်စိတ်နှောက်ရှက်ဖြစ်ရရောင်းတဲ့အစီအစဉ်ကိုပြန်လည်စဉ်းစားဖို့အမေရိကန်ကတိုက်တွန်းလိုက်ပါတယ်။ရုရှားနိုင်ငံလို့ SU-30 အမျိုးအစားဂျက်တက်လီရင်6စင်းကိုရောင်းချဖို့ရုရှားကာဝေးဝန်ကြီးစာကင်းရှူကူရဲ့ဒီသတင်းပတ်စောပိုင်းမြန်မာနိုင်ငံခီးစင်မှာသဘောတူညီချက်ရရှိခဲ့ကြောင်းရုရှားကသတင်းတွေပေါ်ပြခဲ့ပြီးနောက်မှာပဲအမေရိကန်ရဲ့တုံ့ပြန်ချက်ဖတ်ပေါ်လာတာဖြစ်ပါတယ်။သတင်းတွေအတိုင်းသာမှန်ခဲ့မယ်ဆိုရင်လူခွင့်ရေးပြဿနာတွေကြုံရတဲ့နေရာတွေမှာရုရှားကလက်လက်နဲ့ဖြစ်ရှင်းတာကိုအပြည့်ကိုကျူးစားတဲ့နောက်ထပ်လိုရတဲ့ဖြစ်ရှုမြင်တဲ့ကြောင်းအမေရိကန်နိုင်ငံရဲ့ယာယီဝန်ကြီးဌာနပြောခွင့်ရသူဟက်တာနော်ရက်ကဝါရှင်တန်ကသတင်းစာရှင်းလင်းပွဲမှာမနေ့တုန်းကပဲပြောဆိုလိုက်ကြပါရုရှားအနေနဲ့ငင်းချက်တဲ့နည်းလမ်းတွေကိုအပြည့်ပြင်ကြောင်းလည်းတိုက်တွန်းခဲ့ပါတယ်တရင်အချင်းချုပ်ကိုကိုအောင်လုံးပြောပြပေးခဲ့တာပါဒီညနေအစီအစဉ်ထုတ်လို့ရမှုကကိုညာဝင်းအောင်ဖြစ်ပြီးဆက်ပိုင်းဆိုင်ရာအင်ဂျင်နီယာကတော့ Joe Gills ဖြစ်ပါတယ်ကျွန်မကရှားဖုံးပါဒီညနေအစီအစဉ်ကိုတာဝန်ယူတင်ဆက်ပေးတာပါဒီ American အတန်ညနေပဲမြန်မာဘာသာအစီအစဉ်ကိုမြန်မာဆန်လုပ်တဲ့ညနေ6နာရီခွဲနဲ့9နာရီထိတိုက်ရိုက်ထုတ်လွှင့်ခဲ့တာဖြစ်ပါတယ်ည9နာရီကနေ10နာရီထိထုတ်လွှင့်မဲ့ Radio အစီအစဉ်ကိုတော့လိုင်းဒိုမီတာ1925 30နဲ့လိုင်းလိုက်မီတာ190တို့ကနေဖမ်းယူနားဆင်နိုင်ပါတယ် VOA ကိုအားပေးနားဆင်တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ရှင်
This program has come to you from the Voice of America, Washington. Thank you.